မင်္ဂလာပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့ရှမ်းမြောင်မှာဆုံးရှုံးခဲ့ရသောမြို့များအပအဝင်နိုင်ငံတော်မှနေမြေတွေကိုပြန်ရရှိထိုးစစ်တွေကိုပွင့်လင်းရာသီမှာစစ်ကောင်စီကစတင်မြို့ဆုံးလောက်ဆောင်တင်တီတွေကိုလောက်ဆောင်ရဲ့အချိန်ကြပြုမြောင်းလိုက်ပြောပြန်ရှမ်းမြောင်ဒေသမှာဆုံးရှုံးခဲ့ရသောမြို့ကြီးများပါဝင်နိုင်ငံတော်မှစစ်တပ်လက်လွတ်ရသောနေမြေတွေကိုပြန်လည်သိမ်းပိုင်နိုင်ရေးအတွက်မဟာဗျူဟာမြောက်ထိုးစစ်ကြီးတွေကိုစစ်ကောင်စီကလာမဲ့ပွင့်လင်းရာသီမှာစတင်ရန်ပြင်ဆင်နေကြောင်းနေပြည်တော်စစ်အသင်းမြေကပြောဆိုပါတယ်နိုင်ငံတော်မှဆုံးရှုံးနေမြေတွေကိုရနိုင်သမျှအမြန်ဆုံးပြန်လည်ရရှိဦးတည်ထားတဲ့စစ်ကောင်စီရဲ့မဟာဗျူဟာမြောက်ထိုးစစ်မှာဒုစစ်ကောင်ဆောင်စုံဝင်ကဦးဆောင်မည်ဖြစ်ပြီးတခြားတစ်ဖက်မှာလည်းပြည်သူ့လုံခြုံရေးအဖွဲ့တွေကလည်းပါဝင်ကြမည်ဖြစ်ကြောင်းရှင်းစီမံချက်အတွက်စစ်ကောင်စီကအချိန်ယူပြင်ဆင်နေပြီးလူသူလက်နက်ခဲနဲ့ရိတ်ခါတွေကိုစုတင်စုဆောင်ပြင်ဆင်လျက်ရှိကြောင်းသိရပါတယ်လာရှုရှိအရှင်းမြောက်တိုင်းစစ်ဌာနချုပ်ကိုစစ်ကောင်စီကဆုံးရှုံးခဲ့ပြီးနောက်စစ်တပ်တွင်ဗျူဟာတွေကိုပြန်လည်သုံးသပ်ရမှာခုခံစစ်တစ်ခုလည်းမဟုတ်ဘဲထိုးစစ်တွေကိုပါဟန်ချက်ညီညီဆောင်ရွက်ရန်ပြည်သူများပါဝင်သောထောက်ပို့လမ်းကြောင်းနဲ့ခုခံကာကွယ်စနစ်တရအထူထောင်ခြင်းနဲ့ပါဝင်ထိုးစစ်တွေအတွက်ပြင်ဆင်မှုများစွာကိုပုံစံသစ်ဗျူဟာဖြင့်ပြောင်းလဲချမှတ်ခဲ့ကြောင်းသိရှိရပါသည်စစ်ကောင်ဆောင်မြောက်လိုင်းကလာရှုရမခရှမ်းမြောက်ပါဝင်တနိုင်ငံလုံးမြို့ပေါင်း80ကျော်ရှိတဲ့အနေများစွာဆုံးရှုံးပြီးနောက်စစ်စင်ရေးနဲ့ဆက်ဆက်နေသောစစ်ဘက်နဲ့အရက်ဖက်အစည်းအဝေးတွေမှာလှုပ်ဆောင်တင်တီတွေကိုလှုပ်ဆောင်ထိုက်တီတွေကိုလှုပ်ဆောင်ရန်အချိန်ကြပြီးဟုမကြခဏတဖွာဖွာပြောဆိုနေကြောင်းသိရှိရပါသည်ထို့ပြင်2025ခုနှစ်မှာစစ်ကောင်စီကရွေးကောက်ပွဲကျင်းပစစ်ကောင်ဆောင်မြောက်လိုင်းကမကြံခဏဆိုသလိုထုတ်ဖော်ပြောဆိုပြီးနောက်ရင်းရွေးကောက်ပွဲမတိုင်မီရနိုင်သမျှနယ်မြေတွေကိုပြန်လည်သိမ်းပိုင်နိုင်ထိုးစစ်ဆင်ရေးစစ်စင်ရေးတွေစီမံချက်ရွေးဆွဲလာခြင်းဖြစ်ကြောင်းသိရှိရပါသည်ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့မြောင်ကျောင်းရဲစကန်ကိုတိုက်ခိုက်မှုစစ်ကောင်စီတပ်သား9ဦးသေဆုံးပြီးလေကျောင်းပစ်ကိုရောက်ရှိလာသဖြင့်စခန်းမသိမ်းနိုင်ပဲပြန်လည်ဆုတ်ခွာခဲ့ရစကိုင်းနိုင်မြောင်မြို့နယ်ကြောင်ရင်နယ်မြေရဲစကန်ကိုဝင်ရောက်တိုက်ခိုက်ခဲ့ရာဂျပန်စစ်ကောင်စီတပ်သား9ဦးသေဆုံးပြီးလေကျောင်းပစ်ကိုရောက်ရှိလာသဖြင့်စခန်းသိမ်းနိုင်ခြင်းမရှိဘဲပြန်လည်ဆုတ်ခွာခဲ့ရာကြောင့်စကိုင်းခေအမှတ်လေးတရင် MSPDF မှသတင်းနှင့်ပြန်ကြားရေးတာဝန်ခံလွင်ကူကပြောကြားပါသည်ဩဂုတ်လ23ရက်နေ့မနက်8:00ချိန်မြောင်မြို့နယ်ကြောင်ရင်ကျေးရွာဂျပန်စစ်ကောင်စီရဲ့နယ်မြေရဲစကန်ကိုစကိုင်းခေအမှတ်လေးတရင် MSPDF နဲ့အတူတော်လိုင်းမဟာမိတ်တပ်ဖွဲ့တွေကစစ်ကြောင်း3ကြောင်းခွဲပြီးလက်နက်ကြီးလက်နက်ငယ်multi win shot to oni ပညာတိုက်ခိုက်ရေး fit win drone နေနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရာမော်လဲတနအိကန်တီတိုက်ပွဲကြာမြင့်ခဲ့ကြောင်းသိရပါတယ်တိုက်ပွဲစတင်ချိန်ကစပြီးရေစကြိုမျိုးရှိစစ်ကောင်စီတပ်စခန်ကဟောင်ဝိစာလက်နက်ကြီးနဲ့ပစ်ကူပေးတိုက်ခိုက်ခဲ့တဲ့အပြင်မော်တာ12နာရီချိန်စခန်သိမ်းပိုက်မီရဲ့အနေငယ်လိုချင်းစစ်ကောင်စီရဲ့တိုက်လင်နှစ်စီနဲ့ပစ်ကူပေးပုံကျဲတိုက်ခိုက်မှုကြောင့်ဒေါ်လိန်တပ်ဖွဲ့ဝင်2ဦးအပြင်းထန်ဒဏ်ရာရှိခြင်းပါဝင်73ဒဏ်ရာရှိကပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါတယ်ရှိကဘန်ကားလည်းပြိုကုန်ပါပြီဘန်ကားရဲ့ဖြစ်နေတဲ့သူတွေလည်းနောက်ပြန်ဆုတ်ပြေးသွားတာမြင်နေရပါတယ်စပန်းတိမ့်ပိုက်ခန်ဒီမှလင်းရင်ကရောက်လာတာမှလင်းရင်မလာရင်အဲ့ဒီစခန်းရပါပြီတည်တဲ့သူတွေကိုညမောင်ကြီးတဲ့အချိန်မှာ၄လောက်တစ်ခါမြုပ်ပါတယ်နောက်တစ်ခါ၃လောက်တစ်ခါမြုပ်တယ်စိုက်တွဲနဲ့တဲပြီးတိတ်တဆိတ်မြင်းမြုပ်တကြိုလိုက်တာပါလူမသိသူမသိညမောင်ခိုးမြုပ်တာပါအခုဆိုရင်ကြောက်ရွံ့တဲ့ကိုပြည်သူတွေအဝင်မခံတော့ဘူးနေမိုင်းနေလည်းပပလဲထောင်ထားလို့စကိုင်းခင်အမှတ်လေးတရင် MSPDF မှသတင်းနဲ့ပြန်ကြားတဲ့တာဝန်ခံလွင်ကူကပြောကြားပါတယ်အဆိုပါတိုက်ခိုက်မှုကိုစကိုင်းခေအမတ်လေးတရင် MSPD ရဲ့စစ်ကြောင်းမှမြင်းချန်ခေအမတ်3တရင်မြင်းချန်ခေအမတ်8တရင်မြင်းချန်ခေအမတ်1တရင်စကိုင်း District Drone 4 STD ရဲ့မြောင်ကျွာတပ်ပေါင်းစုသွေးတော်ပြည်သူ့ကာကွယ်တပ်ဖွဲ့မိထီလာခေအမတ်2တရင် CDSOM မြောင်ပိုက်တိုက်ခိုက်ရေးပူဆက်ကြောင်းစစ်ကြောင်း MRS စားပုံစစ်ကြောင်းနဲ့တော်လိုင်းမဟာမိတ်တပ်ဖွဲ့တွေပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်ဆလပီတင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မာစစ်တပ်ရဲ့အကြမ်းဖက်ရက်စက်ရုံမှမှုတွေကိုအမျိုးသမီးမိန်းကလေးငယ်နဲ့လူငယ်တွေကဆိုးရွားစွာခါစီခံစားနေရတော့လေနိုင်ငံတကာကအရေးယူရန်ပြက်ကွက်နေစေမြန်မာပြည်သူများဒုက္ခခံစားနေရတဲ့စကားလုံးဖြစ်ပေါ်ပြရင်မရတဲ့ခြေကွဲစရာတွေဟုတန်မကြီးဦးကျော်မုံထုံပြောဆိုမြန်မာစစ်တပ်ရဲ့အကြမ်းဖက်ရက်စက်ရုံမှမှုတွေကိုအမျိုးသမီးမိန်းကလေးငယ်နဲ့လူငယ်တွေကဆိုးရွားစွာခါစီခံနေရတော့လေနိုင်ငံတကာကအရင်ရွယ်ပြက်ကွက်နေစေဖြစ်ပြီးမြန်မာပြည်သူတွေခံစားနေရတဲ့ဒုက္ခစကားလုံးနဲ့ပေါ်ပြရမရတဲ့ခြေခွဲဆရာများကုလသမဂ္ဂဆိုင်ရာမြန်မာအမြင်နဲ့ကိုယ်စားလှယ်တန်မကြီးဦးကျော်မိုးထွန်းကုလသမဂ္ဂစည်းဝေးမှာပြောဆိုပါရယ်ဩဂုတ်လ29ရက်နေ့အမေရိကန်ပြည်ထောင်စုနယူးယောက်မြို့ရှိကုလသမဂ္ဂ UNDP နဲ့ပတ်သက်သောပုံမှန်စည်းဝေးရဲ့ UNDP segment ဆွေးနွေးမှုမှာကုလသမဂ္ဂဆိုင်ရာမြန်မာအမြင်နဲ့ကိုယ်စားလှယ်တန်မကြီးဦးကျော်မိုးထွန်းကထပ်ပါတိုင်ပြောဆိုလိုက်ခြင်းဖြစ်ပါရယ်စစ်တပ်ကြမ်းဖက်ရက်စက်ရုံမှမှုတွေရိုက်ခတ်မှုတွေကိုအမျိုးသမီးမိန်းကလေးငယ်နဲ့လူငယ်တွေကစိုးရွားစွာခါစီခံစားနေရကြောင်းနိုင်ငံတကာအတိုင်းဝန်းကထိရောက်တဲ့ရင်းယူဆောင်ရွက်မှုပြက်ကွက်နေခြင်းကြောင့်မြန်မာပြည်သူတွေခံစားနေရမှုကတစ်နေ့ထက်တစ်နေ့ပုံမှုဆိုးရွားလာကြောင်းမြန်မာပြည်သူများခံစားနေရမှုကစက္ကလုံးနဲ့ပေါ်ပြရမရတဲ့ခြေကွဲစရာဖြစ်ရဖြစ်ကြောင်း
အဆိုပါပြဒနာရတရဲ့ဒီကစင်မြန်မာဆီယာနာရှင်နဲ့မတရားဆီယာနာတန်ယူမှုကြောင့်ဖြစ်သည့်ဆိုသည်မှာရှင်းလင်းနေကြောင်းရှင်းပြဒနာကိုဖြေရှင်းအတွက်နိုင်ငံဆင့်ဒေသအတွင်းအဆင့်နဲ့ကုလသမဂ္ဂအပေါင်းဝင်နိုင်ငံတကာဆင့်တို့မှဟန်ချက်ညီညီညှိနှိုင်းပူးပေါင်းဆောင်ရွက်အရေးကြီးကြောင်းတန်မတ်ကြီးဦးကျော်မိုးထွန်းကထောက်ပြပါသည်ထို့ပြင်စစ်တပ်ရဲ့အတင်းအဓမ္မစစ်မှုထမ်းစီခြင်းကြောင့်လည်းနိုင်ငံတော်ရှိပြည်သူတွေကကြောက်ရွံ့မှုအောင်မနေထိုင်ရကြောင်းတရားဥပဒေစိုးမိုးမှုကအလုံးစုံပြသခဲ့ပြီးဖြစ်ကြောင်းအွန်လိုင်းလိမ်လည်မှုတွေအပောင်ဝင်နိုင်ငံဖြတ်ကျော်မှုကနေမှကြကြံပြပြဖြစ်ပေါ်လာခြင်းကြောင့်မြန်မာနိုင်ငံအတွက်သာမကဒေသတွင်းနဲ့ဒေသအပြင်ဘက်ကပါရိုက်ခတ်လျက်ရှိကြောင်းတန်မတ်ကြီးကပြောပါတယ်မြန်မာပြည်သူများအနေနဲ့ဆီယနာရှင်စနစ်အပီးတိုင်ချုပ်ငင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအတွက်တန်ဓိတန်ချထားပြီးတက်ဆိုင်မြတ်မြတ်ကြိုးစားဆောင်ရွက်နေကြအောင်ရှင်မောင်းနိုင်ငံတကာတိုင်ဝန်နေဖြင့်မြန်မာပြည်သူတွေရဲ့ကြိုးပမ်းနေမှုပေါ်ထိရောက်သောထောက်ခံပံ့ပိုးမှုပေးရန်လိုကြောင်းလွတ်လပ်ပြီးစီလုံးညီညွတ်တဲ့ဒီမိုကရေစီအနာဂတ်မြန်မာနိုင်ငံကိုတည်ထောင်ခြင်းဖြင့်သာအားလုံးရှိမှန်းချက်ထားတဲ့ဖွံ့ဖြိုးတိုးတက်မှုကိုပေါ်ဆောင်နိုင်မည်ဖြစ်ကြောင်းတန်မတ်ကြီးကထိုက်တွန်းပါသည်လရှိမှာ UNDP ရဲ့ပြောကြားချက်အရမြန်မာနိုင်ငံအခြေအနေကအဆိုးရွားဆုံးသောအရေးပေါ်အခြေအနေသို့ရောက်နေကြောင်းမြန်မာနိုင်ငံတဝမ်းမှာစီးပွားရေးလူမှုရေးနဲ့ဖွံ့ဖြိုးတိုးတက်မှုဆောက်ရုပ်စေရတဲ့အကြောင်းရင်းကိုမျက်ကွယ်ပြုရင်မရပါကြောင်းစစ်တပ်ကမတရားအာဏာသိမ်းယူပြီးနောက်ပိုင်းပြီးခဲ့တဲ့3နှစ်ကျော်ကာလအတွင်းမြန်မာနိုင်ငံလူပေါင်း52တန်းခန့်မှာစာဝင်းနေရေးဖူလုံမှုအောက်သို့ကျရောက်နေပြီးလူလက်တန်းစားအရေးအတွက်က90ရာခိုင်နှုန်းခန့်လျော့ချသွားသည်ဟု UNDP ကထောက်ပြထားကြောင်းထို့ပြင်လူပေါင်း 9,500 ကျော်မှစစ်တပ်ရဲ့မတရားရက်ဆက်စွာတပ်ဖြတ်ခံရပြီးလူဦးရေ 3.2 တန်းကျော်မှနေရက်စုကထွက်ပြေးနေကြောင်း 18.6 တန်းမှလူသားချင်းစာနာမှုအကူအညီလွှဲလျက်ရှိကြောင်းသိရှိရပါသည်။ကုလသမဂ္ဂ FAO ဖွဲ့ထုတ်ပြန်ကြရမြန်မာနိုင်ငံရှိမိသားစုစုစုပေါင်း4ပုံ2ပုံကစားနပ်ရိက္ခာမလုံလောက်မှုကိုရင်ဆိုင်နေကြောင်းထို့ပြင်ဆီယနာရှင်ရဲ့ရက်ဆက်တဲ့လုပ်ရက်တွေစီးပွားရေးစီမံခန့်ခွဲမှုညှပ်ပြင်းခြင်းတို့ကြောင့်ပြည်သူတွေကနေတူဝချင်းချောင်းမှုတွေနဲ့ရင်ဆိုင်နေကြောင်းတမကြီးဦးကျော်မိုးထွန်းက UNDP အစည်းအဝေးမှာပြောဆိုသွားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့စကိုင်းတိုင်းမှာစစ်တပ်၏တပ်ဖြတ်မှုတွေကြောင့်အရက်သားတွေတိတ်ဆုံးမှုများပြားနေပြီးလောင်းစင်တိတ်ဆုံးသူ82ဦးနှုန်းရှိကလင်းမုံရွာရွှေဘိုမြင်းမူတမူနဲ့မင်းကင်းမြို့နယ်တို့မှာအများဆုံးတိတ်ဆုံး2024ခုနှစ်တွင်စကိုင်းတိုင်းဒေသမှာကြံဖတ်မှုတွေကြောင့်အရက်သားတိတ်ဆုံးသူလောင်းစင်ပြန်မြတ်81ရာခိုင်နှုန်းရှိကြောင်းအရက်သားတန်ရာရသူပြန်မြ66ဦးနှုန်းနဲ့ရှိနေကြောင်း Data for မြန်မာ၏ဇူလိုင်လအစီရင်ခံစာမှာဖော်ပြထားပါသည်။2024ခုနှစ်ဇန်နဝါရီလတရက်ကနေဇူလိုင်လ31ရက်နေ့ထိပြည်တွင်းမီဒီယာချုပ်နှင့်ရှင်းပြတင်မှကောက်ယူထားတဲ့အချက်လက်တွေကိုအခြေခံပြီး Data for မြန်မာကတွက်ချက်ထားခြင်းဖြစ်ပါသည်။ယခုနှစ်တွင်စကိုင်းတိုင်းထဲမှာအကြမ်းဖက်မှုတွေကြောင့်အရက်သားသေဆုံးသူ469ဦးရှိခဲ့ပြီးတန်ရာရအရက်သား464ဦးရှိခဲ့ကြောင်းအစီရင်ခံစာရသိရပါသည်။သေဆုံးသူများထဲမှာ428ဦးမှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကြောင့်သေဆုံးခဲ့ရခြင်းဖြစ်ပြီးတော်လိုင်းလက်နက်ကိုင်တွေကြောင့်20ဦးဖြူစွားတိဖွဲ့ကြောင့်9ဦးနဲ့ကုကီးတပ်ဖွဲ့ကြောင့်4ဦးသေဆုံးခဲ့ရသည့်ခွဲခြားထုတ်ပြန်ထားပါသည်။အရသာသေဆုံးသူတွေရဲ့21ရာခိုင်နှုန်းရှိသော159ဦးမှာမျိုးသမီးနဲ့ကလေးသင်ငယ်တွေဖြစ်ပြီးအဓိကလက်နက်ကြီးဒရုန်းမိုင်းနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်သေဆုံးခဲ့ရပါသည်။စကိုင်းတိုင်းတွင်ရက်သားတည်ဆုံမှုများပြားခြင်းနှင့်မြင့်တက်လာခြင်းမှာလက်နက်ကင်ဖွဲ့စည်းရေးအထူးသဖြင့်စစ်ကောင်စီနှင့်ဖြင့်စစ်ရေးကျင့်ဝတ်လိုက်နာမှုအားနည်းခြင်းအရက်သားနှင့်လက်နက်ကင်ကိုခွဲခြားမှုမရှိဘဲလက်လွတ်စပယ်တိုက်ခိုက်ခြင်းအရက်သားတွေကိုမထိခိုက်စေရန်ကြိုတင်ကာကွယ်မှုအားနည်းခြင်းတို့ကြောင့်ဖြစ်သည်ဟု Data for မြန်မာကတုံ့သက်ထားပါသည်။အရက်သားထိခိုက်မှုရော့နေအောင်လက်နက်ကင်ဖွဲ့စည်းရေးကပိုတာဝန်ရှိပြီးပြည်သူ့ဘက်ကလှုံ့ဆော်နိုင်တာနဲ့လို့ Data for မြန်မာကပြောဆိုထားပါသည်။စကိုင်းတိုင်းကရက်သားတည်ဆုံမှုများပြားတဲ့မြို့နယ်တွေမှာကလင်းမုံရရွှေဘုံမြင်းမူတက်မှုနဲ့မင်းကင်းမြို့နယ်တို့ဖြစ်ကြောင်းသိရှိရပါတယ်ရှင်။နောက်ဆက်အားပေးကြတဲ့အတွက်ထူးဝင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်။